Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ 3S battery pack နဲ့ BMS ကတ်လေးကိုချိတ်ဆက်ပြသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦး Take Uni YouTube channel ကနေຫນွေထွေးစာကြိုဆိုပါတယ်ဒါတော့ battery 3S 3 series 3B battery pack လေးဖြစ်ပါတယ်ဒီ battery pack လေးကိုဒီ BMS ကတ်လေးနဲ့ချိတ်ဆက်ပေးရမှာဖြစ်ပါတယ်အခုက 12.6 volt လိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ battery ကို 3S 3လုံး battery 3လုံးတန်းဆက်ပြီးတော့အသုံးပြုမှာဖြစ်ပါတယ်ဒီလိုပုံစံလေးအသုံးပြုမှာဖြစ်ပါတယ်ဒီမှာ battery 3လုံးတွဲချိတ်ဆက်ထားတာဖြစ်ပါတယ်ဒီမှာ3လုံးဒီမှာ3လုံးဒီမှာ3လုံးချိတ်ထားတာဖြစ်ပါတယ်ဒီမှာလည်း3လုံးစီတွဲထားတာဖြစ်ပါတယ်ဒါကို 3P အနေထားချိတ်ထားတာဖြစ်ပါတယ်3လုံးပြိုင်ဆက်ထားတဲ့အနေထားဖြစ်ပါတယ် MPR တောက်အောင်လို့3လုံးပြိုင်ဆက်ချိတ်ဆက်ထားတာဖြစ်ပါတယ်အဲ့ဒါကို 3S ဖြစ်သွားအောင်ပြန်ပြီးတော့ချိတ်ဆက်ပေးရမှာဖြစ်ပါတယ်ဒီအပေါ်ကနေကြည့်မယ်ဆိုရင်ဒီမှာ battery အပေါင်း3လုံးပြီးဒီအပြာလေးတွေကအနုပ်3လုံးပြီးဒီဘက်ကအပေါင်း3လုံးဖြစ်ပါတယ်battery တွေကိုအပေါင်းအနုပ်အပေါင်းစီထားတာဖြစ်ပါတယ်ဒီအောက်ဘက်ကနေကြည့်မယ်ဆိုရင်တော့အနုပ်အပေါင်းအနုပ်ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒါကို 3S ဖြစ်သွားအောင်ချိတ်ဆက်ပေးရမှာဖြစ်ပါတယ်ပထမဦးဆုံးနောက်ဒီမှာအနုပ်ကနေအပေါင်းကိုချိတ်ဆက်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီမှာအနုပ်ကနေအပေါင်းကိုပြန်ပြီးတော့ချိတ်ဆက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာအရင်ဆုံးဒီဘက်ကအနုပ်နဲ့အပေါင်းကိုချိတ်ဆက်ပေးမှာဖြစ်ပါတယ်ဒါဆိုရင်ဒီဘက်တောက်ဆုံးဒီဘက်ညာဘက်အစွန်ကအပေါင်း3လုံးနဲ့ဒီအလဲကအနုပ်3လုံးနဲ့ချိတ်ဆက်ပြီးသွားပြီဖြစ်ပါတယ်ပြီးရင်ဒီဘက်နှစ်တွဲကိုချိတ်ဆက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီဘက်ကိုလန်လိုက်မှာဖြစ်ပါတယ်ဒီဘက်ကိုလန်လိုက်ပြီးတော့ဒီဘက်ကအနုပ်နဲ့ဒီဘက်အပေါင်းတစ်ခါပြန်ပြီးတော့ချိတ်ဆက်ပေးရမှာဖြစ်ပါတယ်ဒီဘက်ကအပေါင်းနဲ့ဒီဘက်ကအနုပ်ကဒီအောက်မှာချိတ်ဆက်ထားတာဖြစ်ပါတယ်အဲ့တော့အပေါင်းအနုပ်အဲ့လိုသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာအပေါင်းအနုပ်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကနေအပေါင်းအနုပ်ပြန်ပြီးတော့ချိတ်ဆက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီအလဲကအတွဲနဲ့ဒီဘေးဘက်အစွမ်းအတွဲကိုချိတ်ဆက်ပေးမှာဖြစ်ပါတယ်ဒါဆိုရင်တော့မြဲသွားပြီလို့ယူဆပါတယ်ဘက်ထရီတော့တွဲပြီးသွားပြီဖြစ်ပါတယ်ဒီမှာပေါင်းအနုပ်ပြီးရင်အပေါင်းအနုပ်ဆက်ထားတာဖြစ်ပါတယ်ဒီမှာဆက်တွဲထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ BMS ကလေးတွဲပေးရမှာဖြစ်ပါတယ်အဲ့တော့ဝါယာကြိုးလေးတွေကိုဆက်တွဲလိုက်မှာဖြစ်ပါတယ်အဲ့တော့ဝါယာကြိုးတွေဆက်တွဲတော့မယ်ဆိုရင်ဒီဘက်ထရီမှာအနုပ်ဘို့ကိုအရင်ဆုံးရှာရမှာဖြစ်ပါတယ်ဒီ0ကိုချိတ်ဆက်တတ်ဆင်ရမယ့်နေရာကိုရှာရမှာဖြစ်ပါတယ်အဲ့တော့ဒီအပေါ်မှာ BMS ကတ်ကိုတင်မှာဖြစ်ပါတယ်အဲ့တော့ဒီမှာအနုပ်ဘို့ကတော့ဒီမှာဖြစ်ပါတယ်အနုပ်ဒီအပေါင်းဘို့ကတော့ဒီဘက်ကနေယူမှာဖြစ်ပါတယ်ကျွန်တော်ဒီလိုထားပြီးတော့ချိတ်ဆက်မှာဖြစ်ပါတယ်ဒါဆိုရင်အနုပ်ဘိုးကဒီမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ0ဘိုးမှာဒီဘက်ကိုချိတ်ဆက်ပေးရမှာဖြစ်ပါတယ်4.2 ဘိုးကိုတော့ဒီကနေချိတ်ဆက်ပေးရမှာဖြစ်ပါတယ်8.4 ဘိုးကတော့ဒီဘက်ကနေဒီကြားထဲကနေဒီကနေဖြစ်ဖြစ်ဒီကနေဖြစ်ဖြစ်ဆက်တွယ်ပေးရမှာဖြစ်ပါတယ်
ပြီး12.6 volt 12.6 volt ကတော့ဒီကနေချိတ်ဆက်ပေးရမှာဖြစ်ပါတယ်ဟိုနေရာချခြင်းမှာဖြစ်ပါတယ်ဟိုဒီလိုလေးနေရာချခြင်းမှာဖြစ်ပါတယ်0 volt ကိုဒီကနေချိတ်ဆက်မယ်ပြီးရင်4.2 volt ကိုဒီကနေချိတ်ဆက်မယ်8.4 volt ကိုတော့ဒီကနေဟိုဒီဘက်ကိုချိတ်ဆက်မှာဖြစ်ပါတယ်ပြီးရင်12.6 volt ကိုတော့ဒီဘက်ကနေချိတ်ဆက်မှာဖြစ်ပါတယ်0 volt ကိုအရင်ချိတ်လိုက်မှာဖြစ်ပါတယ်ဒီမှာဝါယာကြိုးလေးတွေဖြတ်ထားတာရှိပါတယ်တိုင်းပြီးတော့ဖြတ်ထားတာဖြစ်ပါတယ်အဲ့တော့0 volt ကိုဒီကနေချိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ BMS ကမှဝါယာကြိုးလေးခက်ဆော်တက်ဆင်ပေးမှာဖြစ်ပါတယ်ဒီ4.2 volt အတွက်ဝါယာကြိုးလေးချိတ်ဆက်ပေးမှာဖြစ်ပါတယ်ဒီမှာ0 volt အတွက်ဝါယာကြိုးချိတ်ဆက်ပြီးသွားပြီဖြစ်ပါတယ်ပြီးဒီမှာ4.2 volt အတွက်ချိတ်ဆက်ပေးနေတာဖြစ်ပါတယ်ပြီးရင်8.4 volt အတွက်ဒီကြိုးအရှိန်တစ်ချောင်းကိုသုံးမှာဖြစ်ပါတယ်ပြီးရင်12.6 volt အတွက်ချိတ်ဆက်ပေးမှာဖြစ်ပါတယ်ဝါယာကြိုးလေးတွေမြဲနေအောင်ခဲနည်းနည်းလေးထပ်ပြီးတော့ကျွေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဘက်ထရီပေါ်မှာခဲဆော်တက်ဆင်မှာဖြစ်ပါတယ်ဒီ BMS ကပေါ်က0 volt ကိုဒီမှာတက်ဆင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတက်ဆင်ပေးလိုက်မှာဖြစ်ပါတယ်0 volt ပြီးရင်4.2 volt ဖြစ်ပါတယ်4.2 volt ကိုတော့ဒီမှာနောက်ပြီးတော့ချိတ်ဆက်ပေးမှာဖြစ်ပါတယ်ပြီးရင်8.4 volt ကိုဒီကြားထဲမှာချိတ်ဆက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီကြားထဲမှာချိတ်ဆက်ဖို့စမပြေတဲ့အတွက်ကြောင့်မလို့ဒီအလေတန်းကဘက်ထရီပေါ်မှာပဲချိတ်ဆက်လိုက်မှာဖြစ်ပါတယ်12.6 volt ပဲကျန်ပါတယ်12.6 volt ကိုတော့ဒီဘက်အပေါင်းဘက်မှာချိတ်ဆက်ပေးရမှာဖြစ်ပါတယ်အပေါင်းဘက်မှာချိတ်ဆက်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ခဲဆော်တက်ဆင်ပေးလိုက်ပါပြီဒီနောက်အနှုတ်ဘက်ဖြစ်ပါတယ်ဘက်ထရီရဲ့အနှုတ်ဘက်က0 volt ဖြစ်ပါတယ်ပြီးရင်ဘက်ထရီရဲ့ဒီဘက်အပေါင်းဘက်ကတော့ 4.2 volt ဖြစ်ပါတယ်ပြီးရင်ဒီဘက်ကဒီနှစ်တန်းဆောင်တဲ့နေရာကတော့ 8.4 volt ဖြစ်ပါတယ်ပြီးရင်ဒီဘက်ကအစွန်ဆုံးအပေါင်းကတော့12.6 volt ဖြစ်ပါတယ်အဲ့ဒါဟုတ်လားမဟုတ်လားဆိုတာကိုမှန်လားမမှန်လားဆိုတော့ကျွန်တော်မီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်အဲ့တော့မီတာလေးကိုဟို DC 20 volt မှာထားလိုက်ပါမယ် DC 20 volt မှာထားလိုက်မှာဖြစ်ပါတယ်ဟိုဘူးလေးတွေတိုင်းကြည့်မှာဖြစ်ပါတယ်ဗီဒီပရိုတန်အနက်တစ်ချောင်းကို0 volt မှာထောက်လိုက်ပါတယ်ပြီးရင်ဟို 12.6 volt မှာတိုင်းကြည့်မှာဖြစ်ပါတယ်11.5 volt လောက်ရှိပါတယ်ဘက်ထရီအားမပြည့်သေးဘူးပြီးတော့ဘက်ထရီတွေကအဟောင်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့11.6 volt လောက်ပဲရှိတာဖြစ်ပါတယ်ပြီးရင်ဟို8.4 volt ကိုတိုင်းကြည့်မှာဖြစ်ပါတယ်8.4 volt ကလည်း 7.6 volt လောက်ပဲရှိတာကိုတွေ့ရပါတယ်ဘက်ထရီအားမပြည့်လို့ပြီးတော့ဘက်ထရီအဟောင်းတွေဖြစ်လို့ဖြစ်ပါတယ်နောက်ဆုံးတစ်ခု 4.2 volt တိုင်းကြည့်မှာဖြစ်ပါတယ်4.2 volt မှာလည်း 2.97 volt လောက်ပဲပြတော့တွေ့ရပါတယ်ခုနကပြောသလိုပဲဘက်ထရီအားမပြည့်တာရဲ့ဘက်ထရီတွေကဟောင်းနေတာကြောင့်မို့လို့ဒီလောက်ပဲရှိတာဖြစ်ပါတယ်အဲ့တော့အခု charging လုပ်ဖို့အတွက်နဲ့
discharge လုပ်ဖို့အတွက်ဒီမှာဝါယာဆက်တွဲပြရအောင်မှာဖြစ်ပါတယ်ဘိုးတွေကတော့မှန်တယ်လို့ယူဆပါတယ်အဲတော့ charging လုပ်ဖို့နဲ့ discharge လုပ်ဖို့အတွက်ပဲဝါယာဆက်တွဲပေးဖို့ကြံပါတယ်အဲတော့ကျွန်တော်ဒီမှာ DC အမခေါင်းလေးနဲ့တက်ဆင်ပေးမှာဖြစ်ပါတယ်ဒီဘက်ကတော့အမအနှုတ်ဖြစ်ပါတယ်ဒီဘက်ကတော့အပေါင်း positive ဖြစ်ပါတယ်ဒီဘက်ကတော့ minus ဖြစ်ပါတယ် DC ချက်အမခေါင်းလေးကိုတက်ဆင်ပေးမှာဖြစ်ပါတယ်ဒီဘက်ကပေါင်းလေးကိုချိတ်ဆက်တက်ဆင်ပေးမှာဖြစ်ပါတယ်ဒီနှစ်ခုကိုတွားပြီးတော့မပူးမိဖို့အရေးကြီးပါတယ်တွားပူးမိဘက်ထရီ short ဖြစ်မှာဖြစ်ပါတယ်တွားပြီးတော့ပူးမိဘက်ထရီ short ဖြစ်မှာဖြစ်ပါတယ်ဟုတ်ကျိုးလေးမြဲနေအောင်ခဲထပ်ပြီးတော့ကျူးလိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အထွက်ကျိုးလေးချိတ်ဆက်ပြီးသွားပြီဆိုတော့ဟိုဘိုးလေးတစ်ချက်တိုင်းခြင်းမှာဖြစ်ပါတယ်အထွက်ဘိုးဘယ်လောက်ရှိလဲဆိုတာကိုတိုင်းခြင်းမှာဖြစ်ပါတယ်အဲ့တော့အထွက်ဘိုးကိုတိုင်းဖို့အတွက်ဒီမှာ DC ချက်လေးတစ်ချောင်းထိုးလိုက်ပါတယ်ဒီမှာကျွန်တော်ဘိုးတိုင်းဖို့အတွက်ဒီလိုလေး DC ချက်လေးချက်ကောင်းလေးတတ်ထားတာဖြစ်ပါတယ်ပြီးရင်ဘိုးကိုအထွက်ဘယ်လောက်လဲဆိုတာကိုတိုင်းကြည့်တာဖြစ်ပါတယ်11.65 ဘိုးလောက်ပြနေတော့တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ဒီ20 ampere BMS ကနဲ့ဒီ battery pack လေးကိုချိတ်ဆက်အသုံးပြုကြည့်တာအဆင်ပြေတာကိုတွေ့ရပါတယ်ပြီးရင်ဒီ 3S 3P battery pack လေးကိုအားသွင်းခြင်းမှာဖြစ်ပါတယ်ဒီမှာထွဲဖို့ adapter လေးရှိပါတယ်ကျိုးလေးထိုးပြီးတော့အားသွင်းခြင်းမှာဖြစ်ပါတယ်ဒီမှာ adapter မှာမီးအနီရောင်လေးပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲဒီတော့အားဝင်နေတာဖြစ်ပါတယ်ဒါကိုပြန်ဖြုတ်ကြည့်မှာဖြစ်ပါတယ်ဖြုတ်လိုက်တာနဲ့ဒီမှာမီးစိမ်းသွားတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခါပြန်ပြီးတော့တတ်ပြမှာဖြစ်ပါတယ်ဒီမှာတတ်လိုက်တာနဲ့မီးအနီရောင်ပြောင်းသွားတာဖြစ်ပါတယ်ဒါဆိုရင်အားဝင်နေတာဖြစ်ပါတယ်အဲ့တော့ဒီနေ့ 3S battery pack ဘယ်လိုဆင်ရတယ်လဲပြီးတော့20 ampere BMS ကလေးနဲ့ဘယ်လိုချိတ်ဆက်အသုံးပြုရလဲဆိုတာကိုတင်ပြပေးခဲ့တာဖြစ်ပါတယ်အားလုံးနားလည်သဘောပေါက်ကြမယ်လို့ယူဆပါတယ်နားမလည်တာမေးမြန်းချင်တာရှိရင်စာရေးထားခဲ့လို့ရပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့